那你们再增加给我，然后 A 不要给你们安排。ဒီတင်ငန်းသာဒီတင်ဝါရနေရတာကခုနကမပြောရသေးဘူးကယ်ရီယာတစ်ခုကဒီတော့စဉ်းစားတာကျွန်တော်ဒီအင်ဂျင်နီယာတက်နေတော့ဒီဒီနံပါတ်ကြီးကပဲပါစင်စာလိုက်တယ်ပြီးတော့အောင်၃တောက်ယူလိုက်ပြီးတော့အောင်လုံးကကယ်ရီယာကဒွေးလေးသာရှိအောင်လုပ်တာလို့ညနေတော့ယူလိုက်ပုံသူအဲ့မှာမလေးပေါ့ပြီးတော့မင်းနိုင်ယူရတော့ဒီကောင်ယူနေတာပဲကိုရှိရအလုံးနဲ့ကိုရှိရဲ့ယူနေတဲ့ကိန်းတော့ယူလို့ရတယ်ဆိုတာလေးတီးလိုက်တယ်အဲနောက်တစ်ခုကကြတော့တက် awareness ကိုကိုပြန်Gracias.